Russian, let me my Peshkani to Zulaibane. Sangasi and Yota, ye see him, Yopamu, Kaze, so the Dringo, then Sabijamanishin. Nipponing a man, Nessie, Moja, Yijimu people, Ishibane. Jacundamale, Jolama, Sadingero, Yiji, Shamumiaha, Nangantawa, Satin Balati, people, and she a lule, diavane. Jacundi, do a Yijimuja, Louis, Nea, Tosalia, the social gave you pity lule, diavane. မြို့သားတို့ကမြေရေကိုဆိုင်ငယ်ဖြစ်ဖြတ်ကူးစဉ်ရေးစီးပြင်မြို့ပသွားခဲ့ပါတယ်။ဘေးမှာလမ်းသွားလမ်းလမ်းများကလည်းတတိယရှိရှိဖြင့်ဝိုင်းဝန်းကယ်ဆယ်ခဲ့ကြပါတယ်။ကယ်ဆယ်ပုံဗီဒီယိုလေးကိုလည်းရေသက်ရှုမောကြည့်ရှုဖို့တင်ဆက်လိုက်ပါတယ်ရှင်။Inside Edition တင်ထားနာမှာတရင်ကိုမင်းဒီဝါမှာစီလီယံဘာရာပြန်ဆိုထားပြီးကျမရှမင်းမိမှာတင်ဆက်ထားခြင်းဖြစ်ပါတယ်ရှင်။ကျမတို့ရဲ့ like မြန်မာ YouTube channel နဲ့ Facebook page လေးကိုလည်း like and subscribe ပြုလုပ်ပေးဖို့မမေ့ကြပါနဲ့နော်။